Va? Cậu bà thế, cô ra cô. Là ô bà. Yes sir, nó cô ra cô nhé, cảnh giới này để cái cậu này bà. Cái cô ra cô xa bà, nó không thua bà bà. Tu là ba, cô la cô nghe không thốt lâu bao vì nó tu là ba vậy. Hả? Quán là ba là, ô quán là ba nó xua chào em hú bảo vậy nó quán là ba. Cái cô la cô nghe cái gì đó phải chú à phi lê đó là quán mà. Uy à tì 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 cái mà cái mà. Ok, chú lê cho nó xì tu cái tì luôn nó nằm ở tì chăm cái tì luôn à. Cái cô la con cái gì phải chú vai biển nó quá ô bà quá ô bà biển cái ta ta đi sao biết lâu bao bình nó cô la con gì mà chú quá bà biển cái gì đồ thịt đó đấy bây giờ đi giờ bây giờ thấy con sài lòng gì mà suy ra học cái cô mong cho cô ấy ta lại tôi chạy luôn suy ra rồi bà biết nó học đấy cho nó gì mà đấy có mà nó cô lạc cô quán chú bà biết à lý do này cháu muốn cho nó chỉ mà biết nó lý chỉ cái cô lạc con sao biết quán chú bà cô lạc con không thua này biết nó quá ra trên lên miền trung rồi mà nó cái cô la cô nghe không thốt lâu bao bì mình nó chú ô bà bia chú ô bà cái cô la cô sao bì bà chú ô bà cái cô la cô nghe cái gì nó quỳ qua phía đó chú ô bà bia ok rồi hết rồi này nó khảo này sản giá rồi sau nó khảo này khảo giá rồi nó ấp bụng rồi cái ta ta ý sao biết lâu bao bia mình nó three two bà bia nó này nó sản bà bia nó show nó khảo rồi nó trả rồi thì tôi bỏ đi ai vậy bài của em chưa là bài gì của em so khai hoài nó bài này hoài vậy có mà yes sir, nó cù la cù, two three ba, ok cù xin đúng rồi, two three ba, nó cù la cù nó sao biết ba, số má luôn, hậu đề cù đi ra lên, bây giờ số rồi yêu con rồi, cái cù la cù ấy không đua bao hoa về mình để lâu three off chết vài vậy nó, cù la cù ấy không thôi thì bay ngã về sau mà thì yêu tôi rồi toái vậy nó three off hết rồi nó mất chưa ba cô tân này cô mới nay chỉ lâu được nó à ta biểu là cô nó cái cô la con sao biết lâu thấp bao vậy nó four three ba four three hết rồi nó cô la con lấy mà ta tay rồi tấu mà bảo vậy nó cái cô la cô không thua thắp bao biển biển nó fight three bao biển nó cô la cô nghe không thua thì nó được cái gì ta đây khó rồi chỉ hòa mà là ông bây giờ nó được cái gì à bà tiến thẳng rồi biển nó fight three bao biển nó thế quên đi ta đây khó nó dễ quá biển nó số tôi quên đi fight three ba cái gì three five ba ta ta ý sao biết bà three five ba hậu đề cổ phiếu gì cái three five ba ta ta ý sao biết có mà nó cổ là cổ five three ba cổ xem gì rồi cái sao bảo gì cho là quỷ nó đi vào cái quỷ rồi cái cô la cô nghe không đua được lâu thấp bao hòa thì đã được sáu ba nó cô la cô nói sao mẹ ta tay rồi tôm mà bà
ไอ้เจ้ามึงโกละโกตําไม่ยีตําไม่ยีตําไม่แกเสร็จ3ผิดตัวไปเนาะไอ้เจ้ามึงโกละไม่ได้เอาเลยกูจะลงเลยแล้วเนี่ยเอาเลยกองเนี่ยเลยย่ายอ่ะมั้ยไม่ถูกกันเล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 ยไ
3 sit ba ta ta yi sa bi ba ho ge khat chu chu yi blao ji le ko phi bi da ma pyat tau ge da tong le tong la mi bi ke ta ta yi sa bi tlo pao bi no 4 sit ba bya ko la gon be line ne ma kaung le ba no 4 sit ba Pose ba. Kau mah no kola kau pelak di no sabu ini kan? Wah kau no. Sipo ba. Sipo ba dia. Okay, kau satu. Kesi tiri ba, no kula kong sabi ba. Kesi kula kong sabi tapau biar mino seven tiri ba, no kontrol yang dekayu cut biar no seven tiri ba. Ho de kontrol yang dekayu kau ne kula kong mana biar no paling awi cakup seven tiri ba biar no. Kesi kula kong sabi nengai wewa pi dekayu three seven ba. A 4-7 ma bia, sorry ba. 4-7 ma bia. Okay, tata yi sabi tlo piang pao piang mi no, 5-7 ma bia no. Ku bwe zi ma ro sabi tai ai ne bia, nipas lo umma yu ni ya, tui ya bia no. Ta shi ni ya ro, ya miya sata tui ya me ma ting bia no, pa yi nga bia chao sabi apun su ro no. How de ki ki yi. Bi wa bi. Kau mari seven five ba, seven five ba biar no. Ulang kono sabi ba biar. Tatai, okay, begini sanji bang biar. Okay, ulang kono sabi ba no, seven five ba. Ulang kono kongtu biar no, mah kongtu ji ba. Okay, ulang kono yang kongtu atau five dua biar itu seven five ba. Sabio piensa en lo nuevo, ¿no? Kula con sabio. Ya sepa, ¿no? Sepa, paiva, ¿no? Kula con el canjini, ahora te que yo y chao si a comba, ¿no? Ok, huyen ahí. Sepa, paiva. Kau mana? Tatai five seven ba? Five seven ba biar. Tatai sabi ba. Kau mana? Kuda kau. Jasa mana? Kanjeng dia. Dia itu jauh siapa kau nama dia? Kau deh kuni mui. Dia kau ni mana? Seven five ba biar. Kuda kau nama sabi ba. Bayang buaya macam jalan jalan ni, okay, bayangkan ini terus buaya pin nanti ambil apa, no, kui hulur lori terus mati dia juga, no. Seven five ba. Okay, five seven ba. Five seven ba. Tadi sabi ba, no, five seven ba. Okay, kula kau yang kencing atau payau apa itu ada six seven pintu aja, no? Kula kau tuh
ခဏမဲ့သတိုင်းရှောင်းမှပထမကျွန်တော်ဒီမှာပထမဖြစ်တယ်ဆိုပြီးတော့ကျွန်တော်သူတို့ပြောလို့ပိုးစာလောက်တာငပိုင်းနဲ့ကပ်ပလူးနဲ့အခုကနည်းနည်းကြာအောင်ပဲနော်နည်းနည်းဝေးအောင်ပဲရက်ကအဲ့ကြောင့်မလို့ကန်6 7ပါတတားကြီးရှောင်းမဲ့7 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 7ကောင်းပါတော့ကိုလကုံ7 7ပါ7 7ပါကဲကိုလကုံနေရာပြောင်းထိုးမှာပဲနော်7 7ပါကဲကိုလကုံရဲ့ကန်ချင်းကတော့ဝေးဝါးပြန်ပြီနော်6 7ပါကျေးဇူးပါကြည်ကောင်းတယ်ကတ်ကြည့်လို့မပိုင်ဟုတ်ကဲ့ပါဗျာကိုရက်ကတော့မသိသေးဘူးဗျာနော်အကြောင်းလို့မလေးကဘယ်မှာဆက်ပါကိုလာကုံတို့စားပြပါဗျဟုတ်ကဲ့ကိုရိုးလွင် ARD ရေးမပြောတတ်သေးဘူးဗျာနော်ဘာလို့လဲဆိုတော့ဒီကွေးစင်ကနိုင်နိုင်ပါလေဗျဟိုဘက်ကစားပြကတတိုင်းစားပြကတိတ်အလုံးမလုပ်ဘူးဒီဘက်ကနော်အကြောင်းဟုတ်ကဲ့ကောင်းတယ်ကိုရိုးကြီးရာယူပါကဲ7 7ပါဗျဟေးအမေရောမြန်မာကောင်းပါတော့တတကြီး7 6 6 7ပါအဲကိုပြည့်ပြည့်ဝရေမပြောတတ်သေးဘူးဗျမိုးကတော့ရှုပ်နေပြီကဲတတကြီးစားပြပိုက်တိုးပါမယ်နော်7 6ပါဗျကိုလာကုံစားပြပါ7 6ပါကောင်းလာကြပါဘူးချိန်မယ်နော်ကဲကုလကောင်တော့အိတ်ရှိမ့်မယ်လို့ပြောလိုက်ပြန်နော်ဟုတ်ကဲ့ခုံထိုးကြည့်မယ်ပြန်နော်ရှိမ့်မယ်ရှိမ့်မယ်ကောင်းပါဗျဖန်းသားလေးစစ်ဆဲမမအဲကိုတုကောင်ကြီးဒါ33ထက်နေပြန်နော်ဘေးကြီးနဲ့များပါပြန်နော်ဒီမှာတော့ဘေးကြီးများပါတယ်ဒီမှာတော့စစ်ဆဲမမကဲ7 7ပါကိုပါကျေးဆရာလေးရောတော့ကိုကြည့်ရတော့ကိုထုတ်ကောင်းရေမြန်မာပြည်မှာခတ်နေရလားဟုတ်ပါလေဗျာကဲကိုလာကုံစပစ်ကဲ7 7ပါတပိုင်းရောရှောင်းမဲ့ကိုလာကုံတို့ခုနမဲ့6 7 7 7မှာတော်တော်ကြာနေပြီဗျာနော်ဟုတ်တယ်ကိုဂျက်စန်းကြီး7 7ပါလက်မထိုးရဘူးလားလက်ထိုးလို့ရပြန်တော့လက်မထိုးတာပဲเนาะထိုးလို့ရဩမရဘူးလေเนาะတပေါက်တပေါက်ထိုးပါလေကဲပိုက်ကျိုးပြန်ပြီเนาะကိုလာကုံ6 7ပါဘတ်ရှင်းရင်ဆရာလေးဖုန်းတော့မလုပ်ဘူးမှန်တယ်ခီခီရေเนาะအဲ့ကြတော့ကျွန်တော်သတိထားမယ်ပြန်เนาะโอเคไม่อยู่แล้วเอาไปเลยอ่ะไม่ได้ไม่ได้ไม่ได้โอเคพอบาหนูตีหลุเลยเตยอ่ะโอ้ก้าวมาเนาะโกละกงปัดละจีซอกโทอยู่กั่นว่าก้าวลงมาเลย7 7ป่ะก้าวอย่าแล้วต่อไปแล้วไม่ได้ไม่ได้ก้าวอยู่อ่ะก้าวอยู่อ่ะก้าวแล้วก็แก่ไปเลยเก7 7ป่ะ
ကိုလာကိုရဲ့စာပေပိုက်တိုးဝါဖြစ်တဲ့အတွက်တတိုင်းစာပေပါကောင်းပါတော့ကိုလာကို7 7ပါတိုင်းဟုတ်ပါဟုတ်ကဲ့ကိုနေဝင်းသူရေ လို့ဆိုဆိုရိုက်နေရဘူးလားဟုတ်ကဲ့ဒီစင်တက်ရေးဟုတ်ပြီ7 7ပါ7 7ပါကိုလာကိုစားပြန်နည်းနည်းလေးဝေးဝပဲနော် 7 7ကဲကိုလာကိုရဲ့ကန်ချင်းပိုက်တိုးပြီဗျာနော်7အော့ဖြစ်သွားပြီနော်7အော့အပတ်တူပါအကကြီးကကန်တာကျွတ်စင်ကြီးဟုတ်တယ်ကိုဖမ်းမျိုးကြီး7အော့ပါ ကဲ8 7နဲ့စိုက်ချင်းပြီကနော်တတားကြီးရဲ့စာပေကတော့ကိုလာကုံဖယ်လိုင်းထဲမှာတလုံးပေါက်သွားတယ်နော်8 7ပါအားပေးပါတယ်တတားကြီးဖိုက်တင်းနေတယ်ဟုတ်ကဲ့တတားကြီးတို့လည်းမလွယ်ဘူးပြပါလို့တတားကြီးတို့ကစာပေကရိုးပဲထိုးရဗျရိုးစွာကြီးတို့ချုပ်တော့ထိုးလေဟိုကကြောက်ခုံထိုးပါဖြစ်တဲ့အတွက်ခုံထိုးပေါက်ရင်ပြောမရဘူးကနော်အခုအမှတ်တာနေပြီမဲ့လေပြောမရဘူး8 7ပါအားမှာတော့ကိုလာကု 7 8ပါဗျာကျွန်တော်လည်းခြောင်းပါပဲเนาะခိုင်ကအပင်းနေရဟုတ်ဒီမှာလာတူတူမှာအောင်လို့အတာလေးပါတူတူမှာအောင်လို့လားထူကမှတ်ရခုံလေးပြတာကြာပါအဲကြောင့်ဟိုဘက်ကပေးတာခုံလေးအော်ဟုတ်ကဲ့ပါမျိုးလေးကဲကိုလာကုံစားပြ7 8ပါမိသွားပြန်မိမိလားမိလားကဲတတားရဲ့ပုံရှင်ရောပိုက်တိုးဝါဖြစ်တဲ့အတွက်8အော့ဖြစ်သွားပြီဗျာเนาะကိုလာကုံရဲ့ကန်ချင်းကိုကန်ထားတဲ့စီတူလည်းကောင်းတယ်ဗျာเนาะ8အော့ပါ ဟုတ်တယ်ရေမင်းကြီးစီတူဖန်းကောင်းတယ်ဗျခုံထိုးဖန်းတာကောင်းတယ်ကဲ9 8ဖြစ်ပြီဗျာနော်ကိုလာကုံရဲ့ခုံထိုးပေါက်သွားပြန်ပြီနော်9 8ပါဗျကိုလာကုံရဲ့ခုံထိုးကတော့ခေါင်းကြီးပါတကယ်ကျွတ်ပေါက်သွားမလားအောင်းမေးရတယ်နော်တကယ်ကြီးကိုအားပါပြင်းထန်လွန်တယ်ဗျနော်9 8ပါကဲ လက်8ဖြစ်သွားပြီနော်ကိုလာကုံစားပြီးထပ်ပေါက်သွားပြန်ပြီနော်လက်8ပါတကယ်စားပေကတော့တကယ်ကြီးကိုကျွတ်စင်ပြီနော်တကယ်အားပါပြီးတော့ပြင်းထန်လွန်တယ်နော်ပိုက်9ပဲ6မှာအရန်သွားတယ်ဗျနော်ကိုလာကုံရဲ့ခုံထိုးကတော့ကဲထပ်ပေါက်ပြန်ပြီကိုလာကုံရဲ့စားပေကတော့11 8ဖြစ်သွားပြီနော်ကိုလာကုံရဲ့စားပေကတော့သုံးလုံးစတိုက်၄လုံးစတိုက်ပေါက်သွားပြန်နော်11 ကိုလာကုံရဲ့ခုံထိုးကတော့တကယ်ကြီးကိုအားပါပြီးတော့ပြင်းထန်လွန်းတယ်ဗျနော်လာပြီကိုလာကုံကဲ11 8ပါကဲ8 11ပါကိုလာကုံရဲ့စာပေကတော့နည်းနည်းလေးဝေးသွားတယ်ဗျ တတိုင်းစားပြပါဟေးဟုတ်တယ်ကဲတတိုင်းစားပြလဲတလုံးပြန်ပေါက်ပြီနော်9 11မှာဗျလိုင်းပေါ်မှာကောင်းတယ်ဗျနော်တတိုင်းစားပြ9 11မှာအပင်းနေဆရာလေးဟုတ်ကဲ့ဟုတ်တယ်ကိုပူပန်စားပြကတကယ်ကောင်းလွန်းတယ်ဗျနှစ်ဖက်လုံးကောင်းပါတယ်9 11မှာဟေးဒီကလေးဒီညာ ကောင်းပါနော်ကိုလက်ကို11 9ပါ11 9ပါဗျဟုတ်တယ်တတိုင်းပြန်မတက်သေးဘူးလေဟုတ်တယ်9 11ပါကဲတတိုင်းစားပြပါနော်9 11ပါဗျဟုတ်တယ်ပါကဲတတိုင်းစားပြတလုံးပေါက်ပြီနော်10 11ပါဗျနော်
คอนโดเป็นตาตายดูคอนโดเป็นหัวกับลูกใครมาเลยกูเยอะเนาะหมายกว่าเลยเปล่าแต่เล็บมันแบบเนาะคอนโดเราปีได้เนาะคอนโดมาปารู้ดีเพราะกับตาตายดูกล้าวิเคราะห์ไปเนาะไอ้จอมกูไม่ได้กูที่จะไม่เทนเนกูไอ้เรื่องเลยคอนโดแกเนี่ยเลี้ยงชีมาแบบกูเนาะคอนโดก้อนเนี่ยสูบเยอะกูตั้งเตะวิกูตั้งแค่เลยเส้นมาปีแล้วเปล่าเฟนี่เลี้ยงท้ายเนาะเบียดได้บ่เนาะแกตาตายเสร็จมากูลากงเลี้ยงมาเลยเสร็จมาปะต่อมาเด็กกูลากูเลี้ยงแต่มันแกอยู่ข้างหน้ากูอายเนี่ยใหญ่กว่าเลยเนาะเจ้าเสียอีมันได้ได้สองเนี่ยเนาะพ่อหลวงตาตายอยู่เบียวไปบ่เข้าไปบ่ลากูแต่เปล่าเลยชีวิตเสียเลยรีเซ็ตเช่าวันเจนเนาะไม่รู้จะเนาะที่ดีจะจำมาตีอยู่แกตั้งเล็บมาแกอาเปียนมาเปียนไม่ได้ป่ะอ๋อแกอารอกูไม่ได้เปียนหรอกกูเนาะตั้งเล็บมาแกเล็บอ๋อแม่ตัวใหญ่เนาะตาตาเยี่ยชกการอกูลากงจิมาเล่าเล่าว่าแบบเนาะเล็บอ๋อแม่ตัวใหญ่ป่ะพี่เสียเลยตาตายี่60คนน่ะมาตรวจอยู่แล้วฮะอุลุ่มเอง60คนมาลาลูกอ่ะลาตรวจตรวจเข้าไปเนาะถ้าเราตรวจแต่เราก็ญีกูอยู่เว้ยเนาะอสินพี่พี่เอลูกน่ะตรวจอ่ะบ่า11อ๋ออมัดตู่อ่ะบ่าเปียเนาะဟုတ်เด้กูเน้นป่วนผีมันเน้นป่วนผีก็ตาตายี่ซาเบไป6ปีกะโลงปอกไปเนาะตรวจ11ผิดตัวอยู่เนาะตาตายี่ซาเบก็တော့ป่วยปีส่งกันนี่ดีล่ะเลยๆซาเบดิอลุ้ลุ้ลิผิดเนี่ยเปียเนาะตัว11ป่ะก้าวมาเด้กูละกู11ตัวป่ะ11ตัวป่ะเปียแกกูละกองเยคงโทอลุ้ลุ้มละสร้างจิมะเปียตัว11มาตะตายซาเบบาตัว11มาเปียเนาะอกูป่วยอ่ะไม่อยากอูเนาะตะตายโตตาบาเรกูเมตายีมะนาวเน่ก้าวมาเลยกูละกู11ตัวบาเนาะป่าจิงอยู่พะนันไลท์ฉิบาตะเกก้าวเน่เนาะกูละกูแก11ตัวบาเปียเนาะกูละกงโน7แมตตาอีโด12แมบาเปียคงโทลีเนี่ยลีกูเยคงโทเนี่ยโกละกงโนมะเนยงกันมาเนาะดิกูเอ11ตัวอะกูแลอ่มักตะมัดเน่งนี่แหละโอเคกูเยทุยลัดๆลีเนี่ยกုံเลยกูละกงก้าวมาเด้กูละกงตวยอ้อบ่าเนาะกูละกงก็တော့ซาเบ็ดนี่တည်းပဲရင်းမိထိုးနေတာတွေ့ရเนาะပွဲလဲပြီးဆုံးဖို့နီလာလေးလေးသူရဲ့ซาเบ็ดတွေเนี่ยတကယ်ကြီးကိုရင်းမိထိုးနေတာတွေ့ရเนาะตวยอ้อบ่าဗျာเนาะ12မှတ်တူပါကိုစီဒီနေပြီမပြောင်းတော့ဘူးလားပြောတတ်သိဘူးကိုကြီးကျွန်တော်မသိကြသူတို့ကဲตวยอ้อပါကျွန်တော်เนี่ยဆိုမျှမယ်ကိုမင်းသားကြီးမရက်ဆက်ပါကဲဟုတ်တွဲဖြစ်သွားပြီเนาะကိုလာကိုရဲ့စာပေကတော့ပိုက်ထောက်ပြီးတော့တလုံးပေါက်သွားဖြစ်တဲ့အတွက်ဟုတ်တွဲပါတကယ်ကြီးကိုစာပေကြီးကတကယ်ကြီးကိုကောင်းမွန်လွန်းတယ်ဗျာเนาะဟုတ်တွဲဖြစ်သွားပြီကစာပေဝင်လဲတမက်ပဲဟုတ်တယ်ရန်ကုန်မှာဖားချနေကိုလာကကျွန်တော်ဆရာပါဟုတ်ပြီကိုမင်းသားကြီးကိုလာကခလိုကကြောက်ဆရာကြီးဟုတ်တယ်ကိုကြီးကဲဟုတ်တွဲကိုလာကုံစာပေကဲပွိုင်းတွဲဖြစ်သွားပြီဗျာနော်ဒီဘက်ကစီတူရဲ့ခေါင်းချင်းတော့လွဲချော်သွားဖြစ်တဲ့အတွက်ပွိုင်းတွဲဖြစ်သွားပါပြီနော်ကိုလာကုံတို့ဒိန်ဂျာမက်ကိုရောက်သွားပြီဗျာနော်ကဲကိုလာကုံရဲ့ခုံထိုးနဲ့ပဲအဆုံးသတ်သွားမလားဆိုတာကတော့แกตั้วป่วยมา
ကိုလာကောင်ရဲ့ကန်ချင်းကတော့ပွဲတိုင်မဖြစ်သေးဘူးဗျာနော်တွဲပွိုင်ပါတတားကြီးတို့စနမန်နဲ့ဘလို့노ထမလဲဆိုတာစောင့်ကြည့်ရမယ်နော်တွဲပွိုင်ပါဗျာတတားကြီးတတားကြီးစားပေးပါနော်တွဲပွိုင်ပါဝင်လို့မင်းလာပါဆရာလေးဝင်လို့တိတယ်လို့ပဲဝင်လို့ဝင်မဝေးကောင်းပါလေကိုလာကို point တွဲပါ point တွဲပါကဲကံကြမာတော့ကိုလာကုံဘက်ကိုရိမ့်သွားပြီလားဆိုတော့ထင်ကျင်ဆရာပဲဗျာနော်ခွင့်ရေးတစ်ချိန်ကိုလာကုံတို့ပြန်ရပြန်တော့ point တွဲပါဗျကိုလာကုံရဲ့ခုံထိုးနဲ့ပဲအဆုံးသက်သွားမလားဆိုတာကတော့တကယ်ကြီးကိုစောင့်ကြည့်ခြင်းပြပါမယ်နော်ပြေဝဲလာမယ်ဝဲမခတ်ဘူးပြန်တော့ကိုကြီးဟုတ်တယ် MC ကိုလာကုံတက်လုံးကောင်းတယ်ကဲ point 2ပါကိုလာကုံရဲ့ခုံထိုးနဲ့ပွဲသိမ်းသွားမလားဆိုတာကတော့ကဲတွဲ point ပါကိုလာကုံရဲ့ကန်ချင်းဝေးဝါးတယ်ဗျာနော်တွဲပွိုင်ပါတွဲပွိုင်ပါကဲတတားကြီးစားပြီးတလုံးပေါက်ပြီနော်ဟုတ်ပွိုင်ပါဗျတတားကြီးတို့ကလည်းဟိုဘက်ကပွိုင်ရောက်နေမဲ့လဲတကယ်ကြီးကိုအနိုင်မခံအရှုံးမပေးတဲ့စိတ်တည်းနဲ့တကယ်စားပြီးနဲ့တလုံးအလုတ်လုတ်ပါရင်နော်ဟုတ်ပွိုင်ပါကဲတတားကြီးစားပြီးတလုံးထက်လုတ်လုတ်လာဆိုစောင့်ကြည့်မယ်ဗျာနော်ကဲတတားကြီးစားပြီးလုတ်လုတ်သွားပြီဗျာနော်လက်အောပြန်ဆင်းသွားပြီဗျာနော်ပွဲတော့တကယ်ကြီးကိုရင်ခုန်မှုတွေအပေးနိုင်ဆုံးအချိန်တော့ရောက်သွားပြီဗျာနော်လက်အောဖြစ်သွားပြီဗျာလက်အောပါလက်ဖန်ချိန်မိုက်နဲ့ပွဲဖြစ်တယ်ဆရာလေးလက်ပြီးပြီးပြကျွန်တော်လက်အောပါကောင်းပြီကောင်းပါတော့ကိုလက်ကုံလက်အောပါဗျလက်အောပါအပေကန်ဒီကွန်မတီနေစားသွားတယ်ဟုတ်တယ်ကိုကြီးကွန်မတီနိုင်သွားတယ်ဗျကောင်းပါနော်ကိုလာကုံရဲ့စာပေတလုံးပေါက်ပြီနော်1လက်ပါဟောကကြီးအဆုံးပြန်ချိန်မိုက်အဆုံးပြန်ကိုမင်းရှိကွန်းလေကကြီးအဆုံးအော်ဟုတ်ကဲ့ဟုတ်ကဲ့ကိုမင်းဟုတ်ပြီနော်လောက်ထားပြမယ်ကျေကဲကိုလာကုံရဲ့စာပေပိုက်မကြော်ဘူးပြန်နော်လက်1မှာတတားကြီးစာပေပါဗျတကယ်ရင်းနေပါခုံးတယ် MC ဟုတ်ကဲ့အကိုဘယ်လောက်ကစားထားလို့လဲဗျဟမ်ပါเอ้ยก้าวมาเนาะเล่มมาเลยเสร็จสับป่ะเนาะโกละกง1ละป่ะ1ละป่ะสกอไอ้เปียมะนะผ่านละนั่นยาบาสิหอกแกกอนติโมวินยีอ๋อตนก็บอกให้เห็นนะยังก้าวเนี่ยปวยเบ้เด้หอกแกကဲတွဲတမ်းပါတွဲတမ်းပါဗျာနော်တွဲတမ်းပါဗျာတွဲတမ်းပါဗျာနော်ကဲကိုလာကုံရဲ့စာပေကတော့ပိုက်တိုးသွားပြည့်တဲ့တွန်းတွဲပါတတားကြီးစာပေပါတတားကြီးတို့ဆက်မှတ်ကိုလာကုံလိမ့်မလေးဆက်နှက်မှတ်ပါဗျာစီသူထုံးစီပဲထိုးပေါက်တယ်တဲ့ကွန်မန်တာကြီးမနောက်နဲ့ဗျာကွန်မန်တာကြီးလက်နောက်တယ်အော်ကိုကြီးတွေ့မယ်ကိုကြီးတွေ့မယ်နော်ကိုကြီးတွေ့မယ်ကွန်မန်တာကြီးနော်ကွန်မန်တာကြီးပြောပါရင်နော်ကိုစီသူထုံးကကောင်းပါတော့ကိုလာကိုတွဲတမ်းပါအပြင်းကံလို့အောင်နဲ့ဘတ်သွားတယ်ဗျာနော်တကယ်ကောင်းတယ်ဗျာ
တကယ်မနောက်ပါဘူးလေကုံလာကောကပ်ဘလူးမျိုးလေးကြောင်းတဲ့ကေဘဖြစ်နေကေကုလာကောစားပြပါနော်တွဲတန်းပါကဲကိုလာကုံစားပြီးဝေးဝါပြပြပြနော်တန်းတွဲပါကဲတသားကြီးစားပြပြနော်တန်းတွဲပါကဲတသားကြီးစားပြီးတလုံးပေါက်ပြီနော်ဖြုတ်ချင်းလေးကောင်းပါတယ်ဗျနော်11 17မှတ်ကိုလာကုံတို့12မှတ်ပါနော်ဒီပွဲတော့တကယ်ရင်ခုန်ဖို့ကောင်းတယ်ဗျနော်ဘယ်ဘက်ကနိုင်မလဲဆိုတော့တကယ်ကြီးကိုခံမှန်းဖို့ခက်ခဲတယ်ဗျာနော်ကိုလာကုံတို့ပဲအနိုင်ယူမလားတတားကြီးတို့ပဲအနိုင်ရမလားဆိုတော့တကယ်ကြီးကိုခံမှန်းခက်တယ်ဗျာနော်ကျွန်တော်လည်းမခံမှန်းတတ်ဘူးဆက်စရာကြီးအမှတ်ကလည်း17မှတ်12မှတ်ဗျာနော်ဂျူလည်းစင်သားပြီကိုကြီးပွဲကိုအားပေးခြင်းထိုင်းနေတယ်ဘယ်တော့ခက်မလဲကိုကြီးရာကိုထုတ်ကောင်းကြီးအော်ဘုမကောင်းရဲကြိုက်ပါ11တွဲပါကောင်းတယ်ကောင်းပြီရက်ဆက်ပါနော်ကိုလကုံတွဲ11ပါဗျဟုတ်ကဲ့သူသူတိုက်ကဲတွဲ11ပါဗျဟုတ်တယ်ဘယ်မျိုးလဲဗျကွန်မင်းတိုင်းနောက်တယ်ကဲကိုလာကုံစားပေးကတော့ပိုက်မကြော်ပြန်ဘူးနော်11တွဲပါနော်ကိုလာကုံလည်းနည်းနည်းလေးမောဟိုင်းနေပုံစံမျိုးကတော့လက်မြင်နေရတယ်နော်တကယ်ကိုလာကုံတက်လုံပိုင်းဆိုင်ဟာကဲတသားကြီးစားပေးဝေးဝါဖြစ်တဲ့အတွက်တွဲလက်မပါပြန်နော်ကိုလာကုံတို့စားပေးပါလက်မလေးလက်ကရှယ်ဟုတ်တယ်ကိုကြီးကဲကိုလာကုံစားပေးပါတွဲ11ပါဟုတ်တယ်ဗျာကဲကိုလာကုံရဲ့စာပေကတော့ပိုက်မချော်ပြန်ဘူးဗျာနော်11တွဲပါပဲနော်ဟုတ်ပါတယ်ကိုလာကုံကိုကြည့်ရခဏလေးကျွန်တော်မကြောက်လို့ဟမ်ကိုမင်းသားကြီးကိုအောင်တွဲခတ်မှာလားဟမ်ကိုမင်းသားကြီးရောတင်ထားရဗျာနော်အဲ့ဒါတကယ်ခတ်လားမခတ်လားဆိုတော့ကိုမင်းသားကြီးမှမေးကြည့်ပါကျွန်တော်တော့မသိဘူးဗျာကဲတတားရဲ့စာပေဖြုတ်ရှင်းတလုံးပေါက်ပြန်ပြီဗျာနော်တွဲဩပါဗျာ12မှတ်တူပါပြီနော်တွဲဩဖြစ်သွားပါပြီကဲတတားကြီးစားပေးပိုက်မကြော်တာဖြစ်တဲ့အတွက်တွဲဩပါကိုလာကုံစားပေးပါဇူလိုင်မိုးရေကိုလာကုံအသက်46ဝန်းကျင်လောက်ရှိမှထင်တယ်ကျွန်တော်တိတိကျကျမသိဘူးပြီးပါပြီကောင်းပြန်ပြီကောင်းပါတယ်သာသာကြီးကောင်းတယ်လေကောင်းတယ်တွဲဩပါဗျာနော်45ပါကိုတဲ့ဟုတ်ကဲ့ကိုမင်းသားကြီးတွဲဩပါနော်လိမ္မာရဲ့ချင်းထောင်ကားဝါတာဖြစ်တဲ့အတွက်အမှတ်တက်မဲ့အခွင့်အရေးဆုံးချုံးသွားတယ်နော်လိမ္မာရဲ့ချင်းထောင်ကကြည်လို့ကတော့လိမ္မာတို့အမှတ်တက်မှာဗျာနော်ကုလားကုန်းတို့ပထမပွဲဘယ်လိုနိုင်လဲဆိုတော့အခုရေတပွဲတက်ခတ်နေရပါနော်ကိုပထမပွဲလည်းမခတ်ပါဘူးဗျာတွဲဩပါကဲတတားကြီးရဲ့စာပေကတော့ပိုက်မကြော်ပြန်ဘူးနော်တွဲဩပါဗျာကျွန်တော်ရဲ့ညီလေးဆရာဘောကုလကုံဟုတ်ကဲ့ပါဖြည့်ပြီးလို့ကျေးဇူးတင်ပါဟုတ်ကဲ့ရပါတယ်ကိုကျူလိုင်မွေးနော်ကဲကုလကုံစာပေတွဲဩကဲတွဲဩပါဗျာနော်ကုလကုံစာပေကတော့ဝေးဝါးပြန်နော်တွဲဩပါကဲတတားကြီးစားပြီးကိုလာကုံဒီမှာပေါက်ပြီနော်ဟုတ်တွဲပါဟုတ်တွဲပါဗျာနော်လူဝင်းပါလေလူချမ်းပါချစ်ဆုံးပါမိုးချုံနေပြီဘရာသားတို့ဟုတ်တယ်ကိုကျယ်စင်အောင်ဟိဟုတ်တွဲပါနော်ပွဲကညိနေတော့သူစင်သွားလို့ဗျာကောင်းပါနော်ကိုလာကုံတွဲဟုတ်ပါကွန်မန့်ထားရေတော့ပဲမပြောတတ်ဘူးပြကျွန်တော်တို့ပြန်တော့မှာပဲဒါမျိုးတတားကြီးတို့အားရစော်ပြရောတောက်တယ်ကဲတွဲဟုတ်ပါဗျ
ကိုလောက်ကောင်ကျွန်တော်လိုပဲရှိကိုမရဘူးဟုတ်တယ်ဖုန်းတော့ကွဲတော့ရယ်နော်နောက်ပွဲမတိတော့ဘူးဗျကျွန်တော်မလွတ်တော့နောက်ပွဲရှိလဲကဲကိုလောက်ကောင်ရဲ့စားပေးကတော့ပိုက်မကြော်တော့ဘူးဗျနော်တွဲဟုတ်ဟုတ်တွဲပါဟုတ်တွဲပါကိုလောက်ကောင်တက်လုံးနည်းနည်းလေးကြာနေတဲ့ပုံစံမျိုးမှာတော့မြင်တွေ့ရဗျနော်တော်တော်ကြာပါလို့တော့သူပဲကံသူပဲစားပစ်ဆိုရယ်နော်ခုံထိုးကြောင်းအလုံးတိုင်းကြောင်းကံနိုင်တော့ဗျဟုတ်တွဲပါဟုတ်ပြီမိဝါပြီကောင်းပါလေ point 2ပါသတားကြီးတို့ဒိန်ချာမတ်ကိုရဝိုင်းရယ်နော် point တွဲဖြစ်သွားပြန်နော်တကယ်ကြီးကိုပွဲတပွဲတော့လျှက်တစ်ပြက်တွင်မှာတကယ်ကြီးကိုမြန်ဆန်လွန်းလဲနော်ကိုလာကုန်တို့ point ရောက်ပြီကမအခုဆိုတော့ဒီဘက်က point တစ်ဖန်ပြန်ရောက်သွားပြီနော် point တွဲပါကဲကိုလာကုန်ရဲ့ကန်တင်ရောဝေးဝါဖြစ်တဲ့အတွက်ပြီးဆုံး15မှတ်17မှတ်နဲ့စီတူတော်တတိုင်းတော့အနိုင်ရချိသွားပြီနော်စီတူတော်ရဲ့မှာကိုမင်းတိုင်းမေးတယ်စီတူတော်ရဲ့စီတူရဲ့အဲ့နေ့ကိုကိုအောင်နဲ့ဖြစ်လာတယ်မင်းသားကြီးကမင်းသားရဲ့ဘင်းနဲ့အဲမင်းသားကြီးကိုအောင်ရဲ့တဲ့ဩတောင်းသွားအေးကိုကြီးကိုမင်းသားကြီးပြင်းကြီးလေးကိုကို